အမေရိကန်အစိုးရရဲ့2022ဘဏ္ဍာရေးဘတ်ဂျက်အတွက်မြန်မာကိုကူညီမဲ့ဒေါ်လာ136တန်းမှာ NUG, NUCC, CRPH, CDM နဲ့ EAO တွေကိုတီးခြားခေါင်းစဉ်တွေအောက်မှာကူညီထောက်ပံ့ဖို့ရှိကြောင်းအတိအကျဖော်ပြထားတာဟာထူးခြားပြီးတော့အားတက်ဖွယ်ရာဖြစ်တယ်လို့မြမရေးထောက်ခံအားပေးတဲ့ American မဟာမိတ်အဖွဲ့ကပြောပါတယ် American နဲ့ American အထက်နဲ့အောက်လွှတ်တော်နှစ်ရလုံးကအတည်ပြုလိုက်တဲ့ဒီ2022ခုနှစ်ဘဏ္ဍာရေးနှစ်အတွက်ဘတ်ဂျက်ကိုသမ္မတဂျိုးဘိုင်ဒန်ကမနေ့အင်္ဂါနေ့ကလည်းအတည်ပြုလိုက်တာပါဒီအကြောင်းကိုကျမဆက်ပြီးတော့ပြောပြမှာပါရှင်သမ္မတဘိုင်ဒန်မနေ့ကလက်မှတ်ရေးထိုးလိုက်တဲ့အမေရိကန်အစိုးရဘတ်ဂျက်ဥပဒေမှာစုစုပေါင်းဒေါ်လာ 1.5 ထရီလီယံသုံးဆွဲဖို့ပြဋ္ဌာန်းထားတာပါ။အဲ့ဒီထဲမှာရုရှားကျူကျော်စစ်ရင်ဆိုင်နေရတဲ့ယူကရိန်းနဲ့ဆီယနာတင်ထားတဲ့မြန်မာစတဲ့နိုင်ငံတွေအတွက်လည်းပါဝင်ပါတယ်။မြန်မာဒီမိုကရေစီရေးနဲ့လူသားချင်းစာနာမှုအကူအညီတွေအတွက်ဒေါ်လာ 136 တန်းကိုအမေရိကန်နိုင်ငံခြားရေးဌာနအောက်ကသုံးဆွဲမဲ့ဘတ်ဂျက်ထဲမှာဖော်ပြထားပါတယ်။ဒီနှစ်အမေရိကန်အစိုးရရဲ့ဘတ်ဂျက်ဥပဒေမှာမြန်မာနိုင်ငံမှာဆီယနာသိမ်းမှုကိုစန့်ကျင်လှုပ်ရှားနေတဲ့အဖွဲ့အစည်းတွေကိုနာမည်နဲ့တကွဖော်ပြပြီးထောက်ပံ့မဲ့အကြောင်းရေးသားထားတာဟာထူးခြားပြီးနှွေဦးတော်လှန်ရေးအတွက်အားတက်စရာဖြစ်ကြောင်း USACN မြန်မာရေးထောက်ခံအားပေးတဲ့အမေရိကန်မဟာမိတ်အဖွဲ့ပြောခွင့်ရ Mike Hack ကအခုလို VOA ကိုပြောပါတယ် What's significant about it? The amount is important but more so than the amount. ထူးခြားအချက်ကတော့ငွေပမာဏထက်ပိုပြီးအရေးကြီးတာကတော့အဲ့ဒီဘတ်ဂျက်ထဲမှာ NUG, CRPH, CDM, EAO တွေကိုဖော်ပြထားတဲ့အတွက်မြန်မာအတွက်ဘတ်ဂျက်ငွေထဲမှာဒီအဖွဲ့အစည်းတွေလည်းတစ်စိတ်တစ်ပိုင်းရရှိမှာဖြစ်ပါတယ်။သူတို့ကိုနာမည်နဲ့တက်ပြီးဖော်ပြထားတာဟာ American ဘက်ကအသေးချပေးဖို့ရည်ရွယ်လှုံ့ဆော်နေတယ်ဆိုတာထင်ရှားပါတယ်။ဒါပေမဲ့ American ကကူညီထောက်ပံ့မဲ့ငွေကိုလက်နက်ကင်ဒေါ်လာရေးအတွက်အသုံးပြုလို့မရဘူးလို့အတိအကျပြဋ္ဌာန်းထားတယ်လို့လည်းMike Hack ကပြောပါတယ် It's very specific that the money can't go to armed operations but ဒီထဲမှာအတိအကျဖော်ပြထားတာကငွေတွေကိုလက်နက်ကင်စစ်စင်ရေးတွေအတွက်အသုံးပြုလို့မရဘူးလို့ဆိုပါတယ်ဒါပေမဲ့နေ့စဉ်လုပ်ငန်းဆောင်တာအစီအစဉ်လှုပ်ရှားမှုတွေအတွက်သုံးစွဲလို့ရတယ်ဆိုတော့ NUG EAO တွေအနေနဲ့သူတို့အခြားလုပ်ငန်းတွေအတွက်ဒီဘတ်ဂျက်ငွေတစ်စိတ်တစ်ပိုင်းကိုရမှာဖြစ်ပါတယ်ဒါပြင်ထိုင်းနယ်ဆက်ဖြတ်ကျော်ပေးမယ့်အကူအညီနဲ့အခြားလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးလုပ်ငန်းတွေအတွက်လည်းဒီနှစ်အမေရိကန်အစိုးရကမြန်မာကိုကူညီမဲ့ဘတ်ဂျက်ထဲမှာဖော်ပြထားတာဟာအားတက်စရာကောင်းကြောင်း Mike Hack ကဆိုပါတယ်။ So all in all it's something to be exciting about. I think it is encouraging. ဒီနှစ်မြန်မာအတွက်အမေရိကန်အစိုးရရဲ့ဘတ်ဂျက်သုံးဆွဲမဲ့အစီအစဉ်ကိုကြည့်ရတာစိတ်လှုပ်ရှားဖို့ကောင်းပါတယ်။အထူးသဖြင့်အရင်နှစ်တွေနဲ့မတူတာကအဖွဲ့အစည်းတွေကိုနာမည်နဲ့အတိအကျဖော်ပြထားတာဟာအားရဖို့ကောင်းပါတယ်။ဒါဟာမြန်မာနိုင်ငံနဲ့ပတ်သက်ပြီးအမေရိကန်ကစဉ်းစားနေတဲ့နည်းလမ်းတွေအတွက်ကြီးမားတဲ့ခြေလှမ်းတစ်ခုလို့ကျွန်တော်မြင်ပါတယ်။ဒါပေမဲ့လည်းမြန်မာအတွက်ဘတ်ဂျက်ငွေကိုဘယ်အချိန်မှဘလို့သုံးဆွဲခွဲဝေမလဲဆိုတာကတော့ဘသူမှအသေးချာမသိသေးကြောင်း Mike Hack ကပြောပါတယ်။ဆီယနာသိမ်းမှုကိုစန့်ကျင်တဲ့လှုပ်ရှားမှုတွေတိုင်းသားဒေသတွေမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်နေတဲ့အကူအညီတွေအတွက်အမေရိကန်အစိုးရကဒီနှစ်အတွက်မြန်မာကိုပေးမဲ့ဒေါ်လာ136တန်းပမာဏဟာလုံလောက်မှုမရှိဘူးလို့မြင်ကြောင်း Maryland ပြည်နယ်အခြေစိုက်ချင်းလူမျိုးများအဖွဲ့ချင်း Association of Maryland အမှုဆောင်ညွှန်ကြားမှုဇိုသုံးမုံက VOE ကိုပြောပါတယ်အခုကျွန်တော်တို့ Obama Act of 2021bill ကခုအခုရှိတိုးနေတယ်အဲ့ဒါမှလည်း220 million ကုမဲဆိုပြီးတော့အဲ့ဒီ bill မှလည်းပါတယ်အဲ့ဒါနဲ့လည်းကွာတယ်ပြီးတော့နောက်တစ်ချက်ရှိသေးတယ် UN ကနေ humanitarian response plan ဆိုပြီးတော့2022မှာဟောရှိရနဲ့26 million လောက်တဲ့ US dollar 826 millionတို့အတဲဆိုတော့ကျွန်တော်တို့ US ကအဓိကဥဆောင်တဲ့ဘိုင်းမှာပါခဲ့တယ်ပါလိမယ်လို့ကျွန်တော်မျှော်လင့်တယ်အဲ့ဒါမှာ136ကတော့ဟိုတော်တော်လေးတော်တော်လေးနေပါတယ်လို့ကျွန်တော်ပြောချင်တယ်ဒါဆိုရင်မြမရေးနဲ့ပတ်သက်လို့သုံးဆွဲမဲ့ဘတ်ဂျက်ကို American လွှတ်တော်ဘက်ကပို့ပြီးချပေးမဲ့အလားအလာမျှော်လင့်ချက်ရောရှိပါလားရှင်မျှော်လင့်ချက်ရှိပါတယ်အဓိကတော့ကျွန်တော်တို့ဒီUS Congress မှာဒီ advocacy များများလုပ်ထိုင်ဖို့လိုတယ်အခု Obama Act of 2021ကကျွန်တော်တို့ Maryland Senator
Ben Cardin ကနေသူ introduce လုပ်ပြီးပြီ house မှာလည်းတော်တော်လေး republican ကလည်းတော်လေးပါပါတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ဒီကိုယ့်ရဲ့ပြည်နယ်အတိုင်းမှာဥပမာဆိုရင်ကျွန်တော်တို့ Maryland မှာနေတယ် Maryland ကကျွန်တော်တို့ခုဒီ advocacy လုပ်တယ်အဲ့ဒီအတိုင်းပဲ Indiana မှာ Fort Wayne မှာ Texas တို့ကျွန်တော်ရှိတဲ့နေရာအတိုင်းမှာအလုံးဝိုင်းပြီးတော့လောက်ကြနေပြီဒါ220မီလန်ထက်တော့မှပို့ပြီးတော့ရနိုင်တယ်ဘာဖြစ်လို့လဲဆိုတော့အခုကျွန်တော်တို့ကဒီ February လ2021ကနေစာနာတိမ့်ပြီးကနေအခုကအခြေအနေကတော်တော်လေးဆိုးတယ်ဆိုတာဟာကိုကျွန်တော်ပြောပြဖို့လိုတယ်ဆိုတော့ဒီဟာက bill ဆိုတော့220မီလန်ဆိုတော့ bill ပါပဲအဲ့ဒါပြင်လို့ရတယ်အဲ့ဒါထက်များများတောင်းလို့ရတယ်ဟို500မီလန်ပေါ့နော်အဲ့လောက်အနည်းဆုံးရှိတင်တယ်ဖြစ်တင်တယ်ကျွန်တော်များများဒီမှာဒီ US ကိုရောက်တဲ့ကျွန်တော်တို့များများလှုပ်ရှားတင်တယ်မြန်မာအတွက်ဘတ်ဂျက်ငွေဒေါ်လာတန်း200ကျော်သုံးစွဲဖို့နဲ့ NUG ကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရဖြစ်အတိအမှတ်ပြုဖို့တောင်းဆိုထားတဲ့ Burma Bill မြန်မာနိုင်ငံဆိုင်ရာဥပဒေမူကြမ်းကိုတော့အထက်နဲ့အောက်လွှတ်တော်တွေမှာဆွေးနွေးနေဆဲဖြစ်ပြီးအောက်လွှတ်တော်မှာထောက်ခံတဲ့အမတ်အရေးအတွက်86ဦးအထက်လွှတ်တော်မှာ24ဦးရရှိထားတယ်လို့ USACN ပြောခွင့်ရ Mike Hack က VOA ကိုပြောပါတယ်ရှင်